ဟင်းခတ်မုန့်ထုတ်3 ထုပ်လုံးကိုဖောက်ပြီးခောက်ဆွဲချောက်တွေပေါ်တေးသေးချာချာဖြူးလိုက်တယ်လွမ်းနေရတဲ့အဲ့ဒီအနက်လေးနာခေါင်းထဲတိုးဝင်လာတဲ့အခါကျွန်တော်မျက်ရည်မထိန်နိုင်တော့ဘူးငိုရင်းနဲ့ပဲအညံ့မရစားပစ်လိုက်မိတယ်ကပ်ပေးကြီးစတင်ကြတဲ့ကဒါဟာကျွန်တော်အတွက်အဝါဆုံးနဲ့အဘေးကင်းဆုံးအစားအစာပါပဲဘိုက်ဝသွားတော့မှစိတ်ကကြည်လင်လာတယ်ဒီမှာပဲပုံနေလို့တော့မဖြစ်ဘူးဒီကုံစုံဆိုင်ကတနေ့ကျရင်ဇွန်ဘီတွေဝိုင်းတာခံရမှာပဲဒါမှမဟုတ်တခြားလို့မြောက်လာသူတွေတွေ့သွားနိုင်တယ်ကျွန်တော်ပိုဘေးကင်းတယ်နေရာတစ်ခုရှာရမယ်နောက်ပြီးလက်နက်တွေလည်းလိုတယ်ဒီလိုပျက်စီးနေတဲ့ကဘာကြီးမှာအစားအသောက်နဲ့ရေပဲရှိနေရင်ကျွန်တော်ဟာတက်ဖို့စောင့်နေတဲ့တိုးသူငယ်လေးလိုဖြစ်နေမှာရှိသမျှပစ္စည်းတွေကိုခီးဆောင်ကြောပိုးအိတ်အကြီးကြီးနှလုံးထဲထည့်လိုက်တယ်ပြီးတော့တကားကိုအသာလေးဟာပြီးအပြင်လောကကိုအကဲခတ်လိုက်တဲ့လမ်းမပေါ်မှာဇွန်ဘီအနှဲငယ်ဟိုဟိုဒီဒီရှောက်သွားနေကြတယ်ကျွန်တော်အသက်ပြင်းပြင်းရှူလိုက်တဲ့အတစ်ဆက်ဆက်ပြန်ပြင်ထားတဲ့တစ်တီလီတာကိုကြစ်ကြစ်ပါအောင်စုပ်ကင်လိုက်တဲ့တွားကြဆိုအပြင်ထွက်ရတာရင်ခုန်စရာကောင်းပေမဲ့ဘာဖြစ်နာမှတော့မရှိခဲ့ပါဘူးဇွန်ဘီတွေကိုရှောင်ဖို့လမ်းကြားလေးတွေထဲကနေပတ်သွားခဲ့တယ်တကောင်ထဲရှိတဲ့ဇွန်ဘီနဲ့တိုးရင်တော့အတစ်ပြန်လှုပ်ထားတဲ့ကိုကာကိုလာဘူးနဲ့အားကုန်ပြစ်ပေါက်လိုက်တယ်ဇွန်ဘီရိုင်သွားတဲ့အချိန်မှာဓာတ်နဲ့အပြက်ရှင်းလိုက်တာပေါ့ကျွန်တော်ရဲ့ပန်းတိုင်ကအနောက်ဘက်ကဘလူးဘေးလူနေအိမ်ရပဲအဲ့ဒါကနမေကြီးလူကုန်ထံရက်ကွက်ဖြစ်ပြီးလုံကြုံရေးလဲအရန်ကောင်းတဲ့ခြံစည်းရိုးတွေကမြင့်ပြီးထူတဲ့အနည်းဆုံးတော့အစောပိုင်းကာလမှာခံနိုင်ရရှိမှာပါအရေးကြဤဆုံးကတော့ကျွန်တော်မိဘတွေရဲ့အိမ်ကအဲ့ဒီမှာရှိနေတာပါကပ်ပေးစဖြစ်တော့ကျွန်တော်ကကျောင်းမှာဆိုတော့မိဘတွေနဲ့အဆက်အသွယ်ပြတ်သွားခဲ့တယ်သူတို့ကိုပြန်ရှာဖို့ကအခုကျွန်တော်ရဲ့တခုတည်းသောပန်းတိုင်ပဲဒါပေမဲ့ဘလူးဘေးကိုတွားရတဲ့ခီးကထင်ထားတာထက်ပိုခက်ခဲပါတယ်မြို့ကြီးတစ်ခုလုံးကလုံးဝရက်တက်နေပြီးလမ်းမကြီးတိုင်းမှာစွန့်ပစ်ထားတဲ့ကားတွေပိတ်ဆို့နေတဲ့လမ်းမှာစိတ်မကောင်းစရာဖြစ်ရက်တွေအများကြီးတွေ့ခဲ့ရတယ်ရိတ်ခါတွေအတွက်အချင်းချင်းတပ်ပုတ်နေကြတာတွေပေါ့အဲ့ဒီအချိန်ကြမှလူရန်ရဲ့တဲ့စာဖောက်မှုဟာဒီရက်ဆက်တဲ့ကဘာကြီးမှာဘာမှမပြောပလောက်တဲ့အရာတစ်ခုဆိုတာနားလည်သွားခဲ့တယ်ဒီမှာတော့လူသားဆန်မှုတွေကပျောက်ကွယ်ကုန်ပြီးတတိယမြောက်နေ့နေဝင်ရီတရောမှာတော့ဘလူးဘေးရဲ့အဝင်ဝကိုရောက်လာခဲ့တယ်တန်တကားကြီးတွေကိုတင်းတင်းကြပ်ကြပ်ပိတ်ထားတယ်တတိုင်းပေါ်မှာကင်းဆောင်တွေကိုတွေ့ရတယ်ထင်ထားတဲ့အတိုင်းပဲဒီနေရာကလွတ်မြောက်လာသူတွေရဲ့စခန်းဖြစ်နေပြီးကျွန်တော်အနီးနားမှာပုံပြီးအကြာကြီးစောင့်ကြည့်နေခဲ့တယ်အထဲဝင်ဖို့ဆိုရင်သူတို့ရဲ့စစ်ဆေးမှုကိုဖျက်ကျော်ရမယ်ဒါနဲ့ကျွန်တော်ပစ္စည်းမိအားစုကိုရှို့ဝက်ရေမြောင်းတစ်ခုထဲမှာဝတ်ထားလိုက်တယ်ရေတန့်ဘူးနှစ်ဘူးနဲ့မုံတထုပ်ပဲကြံတော့တဲ့ဒုက္ခတွေတယောက်လိုဟန်ဆောင်ပြီးတကားစီကိုရှောက်သွားလိုက်တယ်ရက်လိုက်ဘယ်သူလဲတတိုင်းပေါ်ကနေဆူးရှားတဲ့အတန်တန်ထွက်လာတယ်ကျွန်တော်လက်ကိုမြောက်ပြီးမောကြည့်လိုက်တယ်မျက်နှာမှာလည်းဖုံတွေပေးချင်နေတာပေါ့ကျွန်တော်ဒီကအိမ်နီးချင်းပါနမေကလင်းဖန်ပါအဆောင်ဆက်ခုနှစ်မှာနေပါတယ်အဆောင်ဆက်ခုနှစ်လင်းဖန်စစ်ဆေးလိုက်အပေါ်ကလူကခဏလောက်ငြိမ်သွားတယ်ဝေဂီတော်ကီနဲ့စစ်ဆေးနေပုံရတယ်ခဏအကြာမှာတော့တကားကအตาလေးပွင့်လာတယ်တံပိုက်လုံးကင်ထားတဲ့လူတယောက်တတိကြီးကြီးနဲ့ထွက်လာတယ်မှတ်ပုံတင်ပြသူကခက်ပြက်ပြက်ပြောတယ်ကျွန်တော်အသင့်ပြင်ထားတဲ့မှတ်ပုံတင်